ဖုန်းဖုန်းဒေါက်တာရှင်ညာနာတာလာတာသနာတစ္စသမားရှိယအမ်အေဘီအက်ဒီကုနာဝိသိတ်္ထဘူဇာမင်္ဂလာပွဲမှာတမီးအကုလိုလာရောက်ပြီးတော့ထော်ပြရိုက်အတွက်အရင်ဝန်တာမိပါရှင်တမီးကိုပြမောင်းစုံနေနဲ့ဖုန်းဖုန်းရဲ့မယ်လို့ရင်းနေတကွာတမီးရဲ့အမီရောကဘာမမရှိရင်အမီများလို့ကနွေမင်းမေးဆွေးချင်းနေကုန်ပြေးစေပါရှင်